သင်္ကန်းစာတော့ဘဝတ္တရကျွမ်းကျင်ဆရာဘာတရားဖြစ်တယ်။သင်္ကန်းစာရဲ့ခေါင်းစဉ်ကတော့အစာထူးလို့ရပါတယ်။ရွေချက်ကတော့မိမိတို့ဒေသမှာသုံးဆွဲနေကြတဲ့မူရင်းစီနဲ့စိတ်ကိုဆွဲလန်းစေတတ်တဲ့အရာတွေအဲ့ဒီအရာတွေကိုသုံးဆွဲရခြင်းအကြောင်းရင်းနဲ့ဖြစ်လာနိုင်တဲ့အကျိုးဆက်တွေကိုအစာထူးဖြစ်စေနိုင်မယ့်နည်းလမ်းများကိုဖော်ထုတ်တတ်ဖို့ဖြစ်တယ်။အစကြောတဲ့ရွယ်လူငယ်တွေဟာပြည်ပေါ်ဝင်စားအချိန်မှာစိတ်ပိုင်းဆိုင်ရာရုပ်ပိုင်းဆိုင်ရာလူဝင်ရေးပိုင်းဆိုင်ရာနဲ့စဉ်စားတွေးခေါ်မှုတွေပြောင်းလဲဖွံ့ဖြိုးလာကြတယ်။အဲ့ဒီအချိန်ကာလမှာရွယ်သူအဖော်တွေနဲ့အနေများလာပြီးရွယ်သူအပေါင်းအသင်းတွေရဲ့လက်ခံမှုကိုရအောင်ကြိုးစားလာကြတယ်။အန်ဒီအေတွေကိုရင်ဆိုင်ကြည့်ကျင်ကြတယ်။ဆက်သက်လူစိတ်တွေရှိတဲ့အတွက်အန်ဒီအေတွေနဲ့တွေ့ကြုံနိုင်တယ်မိမိတို့အိမ်နဲ့ရရွာအတွင်းမှာကြားဘူးတည်ဘူးတဲ့စိတ်ကိုဆွဲလန်းစေတဲ့အရာတွေရဲ့အမိတွေကိုပြောပြပါ။အရဲဆေးလေးကောဆေးကြောက်ဘိန်းဘိန်းမြူဆေးရွက်ကြီးတို့ဖြစ်တယ်စိတ်ကိုဆွဲလန်းစေတဲ့အရာတွေကိုသုံးဆွဲတဲ့လူငယ်တယောက်ရဲ့ညှော်မှန်းချက်ပန်းတိုင်ရဲ့တန်မိုးထားမှုကိုဘလို့ထိခိုက်စေသလဲကျမရေးထိခိုက်မယ်နေမကောင်းဖြစ်လို့ကြောင်းစက်မတက်နိုင်ဘူးတကယ်ကြီးအပေါင်းအသင်းတွေကကဲ့ရဲ့အဖြစ်တင်မယ်မိဘတွေအဆူခံရမယ်ညီကိုမောင်နှမတွေအပြစ်ပြောခံရမယ်ပညာကိုပြီးဆုံးအောင်မတင်ရဘူးစိတ်ကိုဆွလန်းစီတဲ့အဲ့ဒီမူရစ်စီတမျိုးမျိုးကိုရေရေသုံးဆွဲမယ်ဆိုရင်ပျော်ရွှင်စွာနေထိုင်ရေးကိုဘယ်လိုထိခိုက်စေသလဲလူငယ်တွေအနေနဲ့ဘာကြောင့်ဒီမူရင်းစေးကိုသုံးဆွဲကြတယ်ဆိုတာကိုဇာကွက်မှာဖော်ပြချက်ဒီအတိုင်းလေးလာကြည့်ကြဥပမာအနေနဲ့ဆရာမဒီဇာကွက်ကလေးကိုအရင်ဆုံးမူနာရှင်းပြမယ်ပြီးရင်ဒါတို့တမီးတို့မိမိအုပ်စုတွေမှာကြတဲ့မူရင်းစေးကိုဒီဇာကွက်ကလေးအတိုင်းဆွေးနွေးပြီးတော့ဖြည့်မယ်ဥပမာအနေနဲ့မူရစီအမျိုးအစားအိတ်ဆေးဆိုပါစို့အဲ့ဒီအိတ်ဆေးကိုသုံးဆွဲရတဲ့အကြောင်းရင်းကတော့သူတို့အိတ်ချင်လို့နှစ်ချိုက်စွာအိတ်မပြောလို့တောက်ကြတာဖြစ်တယ်။ဖြစ်လာနိုင်တဲ့အကျိုးဆက်တွေကတော့ရေရှည်သုံးဆွဲမဲ့ဆိုရင်ခန္ဓာကိုယ်ရဲ့လှုပ်ရှားမှုတွေစဉ်စွာတွေးခေါ်နိုင်မှုစွာတွေကိုလျော့ကျသွားစေမယ်။စီးဆဲသွားမယ်၊ဆေးလွန်ပြီးတော့နောက်ဆုံးတည်စီနိုင်တဲ့အထိဖြစ်လာနိုင်တယ်။အဲ့ဒီလိုအိတ်ဆေးကိုသုံးဆွဲမဲ့အစားအိမ်မပြောဘူးဆိုရင်ကိုလည်းလှုပ်ရှားတွေပြုလုပ်ခြင်းလက်ကျင်ခံတွေလုပ်မယ်တင့်တော်တဲ့အစားအစာတွေစားမယ်အချိန်မှန်မှန်အိပ်မယ်တရားမှတ်မယ်အသက်ကိုရှူတင်းရှူထုတ်မှန်မှန်ပြုလုပ်တဲ့လက်ကျင်ခံတွေကိုဆောင်ရွက်မယ်ကဲဒါတို့တမီးတို့ဒီနမူနာပုံစံလေးအတိုင်းကြံတဲ့မူရစ်စီဝါတွေကိုမှတ်စုဆောင်ထဲမှာအုပ်စုတစုကိုမူရစ်စီတစ်မျိုးစီကိုစဉ်းစားဖြည့်ဆွက်ပြီးတော့အုပ်စုအချင်းချင်းကြောင်းတဲ့တရားပြန်လဲပြီးတော့ကိုအိုစုဆွေးနွေးထားတာကိုတင်ပြမယ်ဆရာမထံမှလာပြီးတော့လဲဆွေးနွေးကြမယ်အော်အိုစုတစုကိုမူရစေတစ်ခုကျွန်မပေးမယ်ပထမအိုစုကအရေးဒုတိယအိုစုကဆေးလိပ်တာမှမဟုတ်ဆွေးရွက်ကြီးကိုဆွေးနွေးမယ်အိုစုနောက်တတိယအိုစုကတော့အဖက်တမီယာမယာဘကိုဆွေးနွေးမယ်နောက်အုပ်စုကအုပ်စုလေးကတော့ဆေးကြောက်ကိုဆွေးနွေးမယ်အုပ်စု၅ကတော့ဘိန်းထာမမို့ဘိန်းပြူကိုဆွေးနွေးမယ်နောက်အုပ်စုကတော့ကော်နဲတင်နာကိုခုနကဆရာမအေးစေးနမူနာတိုင်းဒါတို့တမီးကိုကုန်းအုပ်စုနဲ့ကိုဆွေးနွေးမယ်ဆွေးနွေးပြီးတဲ့အခါမှာအချင်းချင်းအုပ်စုအချင်းချင်းပြန်လန်းဆွေးနွေးမယ်ပြီးရင်ဆရာမနဲ့ဆွေးနွေးမယ်အဲ့တော့ဒါတို့တမီးတို့ကဒီမူရစေးတွေရဲ့စိုးကျိုးတွေကိုသိမယ်ဆိုလို့ရှိရင်ဒီစကြောတက်ရည်တွေမှာအန္တရာယ်ရှိတဲ့အပြုမှုတွေကိုလုတ်တက်ကြတယ်ဒါကြောင့်မလို့ဒီစိုးကျိုးတွေကိုသိပြီဆိုရင်ဒါတို့တမီတို့မလုပ်ဘူးအန္တရာယ်ရှိနေတဲ့အပြုမှုတစ်ခုဖြစ်တဲ့မူရင်းစေးသုံးခြင်းဟာစေပိုင်းဆိုင်ရာယူပိုင်းဆိုင်ရာနဲ့လူမှုရေးပိုင်းဆိုင်ရာတွေကိုထိခိုက်စေနိုင်တယ်ကိုယ့်ရဲ့ပျော်ရွှင်မှုရရှိဖို့အတွက်စိတ်မြင့်ပြေဖို့အတွက်ကိုတော့မူရင်းစေးကိုသုံးကြတာဖြစ်တယ်အဲ့ဒီလိုသုံးဆဲလို့ခံစားရမှုရရှိတဲ့အန္တရာယ်တွေမရှိနိုင်တဲ့နည်းလမ်းတွေကိုလည်းအစားထိုးပြုလုပ်နိုင်တယ်မ
မူရင်စီ30ကျင်းကြောင့်ကျမ်းမာပြောရှင်နေထိုင်ရင်းနဲ့မိမိတို့ရဲ့တန်မှုထရမှုတွေကိုပျက်စီးစေပြီးတော့မိမိတို့ရည်မှန်းချက်မျှော်လင့်ချက်တွေကိုပြပြစေနိုင်တဲ့မကောင်းတဲ့ရည်ရှိအထူးဆက်တွေကိုဖြစ်ပေါ်နိုင်တယ်ဒါကြောင့်မလို့ဒါတို့သမီးတို့ကမူရစီရဲ့အကျိုးဆက်တွေကိုသိပြီးတော့ကိုကမူရစီရဲ့နေပတ်သက်တဲ့ဟာကိုသိပြီးပြီဆိုရင်ကိုရဲ့ညီကိုမမမတွေကိုရဲ့ပတ်ဝန်းကျင်တွေမှာဒီမူရစီမသုံးဆွဲအောင်ပြန်လည်ပြောပြပြီးဖို့လိုအပ်တယ်ဒါတို့သမီးတို့ကျေးဇူးတင်ပါတယ်